အမျိုးဘာသာသာသနာစောင့်ရှောက်ရေးဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းဘဟုရဲ့နှစ်ပတ်လည်ဆုံညီတွဲဆောင်ဩဝါဒခံယူပွဲကိုရန်ကုန်မြို့အင်းစိန်မြို့နယ်အောင်ဆန်းတော်ရတအူးကျောင်းမှာရှိတဲ့ဓမ္မဝိဇ္ဇာဓမ္မယုံကြည်မှာမေလ26ရက်နေ့နဲ့28ရက်နေ့တို့ကကျင်းပပြုလုပ်ခဲ့ပါတယ်။နှစ်ပတ်လည်ဆုံညီတွဲဆောင်ဩဝါဒခံယူပွဲနဲ့စွန့်စံစိန်လောင်းလူပွဲကိုအမျိုးဘာသာသာသနာစောင့်ရှောက်ရေးဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းဘဟုကအစီအစဉ်ကျင်းပတာဖြစ်ပြီးဖောင်ဒေးရှင်းဘဟုဥက္ကဋ္ဌအင်းစိန်ရွာမှဆရာတော်အရှင်တီလောကဖီဝန်သားအင်းစိန်ဒုတိယဥက္ကဋ္ဌဆွဲကပင်ဆရာတော်တို့ကဩဝါဒမိန့်ကြားခဲ့ပါတယ်။အခမ်းအနားကိုတန်ဃာတော်အပါ 2500 အနည်းနဲ့အရရက်ကဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းအဖွဲ့ဦးဆောင်ဆရာတော်တန်ဃာတွေတီလရှင်ဆရာကြီးဆရာလေးတွေဒါယကာဒါယကာမတွေတက်ရောက်ခဲ့ပါတယ်။မြန်မာနိုင်ငံမှာမဟာနာနဲ့မဘတာကိုရန်တိုက်ပေးသလိုဖြစ်နေပြီးသူများပြောတိုင်းလုပ်နေမယ်ဆိုရင်တန်ဃာအချင်းချင်းဒုက္ခရောက်ကြောင်းနဲ့စီလုံးညညွတ်ကြဖို့မဟာနာဆရာတော်ဖရာကြီးတွေကိုအနုညွတ်တောင်းပန်ဝင်ချကြတော့ပါကြောင်းအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဒုတိယဥက္ကဋ္ဌဆွဲကပင်ဆရာတော်ဗဒန္နာဥက္ကဝိတစားကဒုတိယနေ့မှာဩဝါဒမွှတ်ကြားခဲ့ပါတယ်။အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဟာဘာသာကိုဖျက်သိမ်းပြီးဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းအမည်နဲ့ဆက်လက်ရည်တည်မှာဖြစ်ကြောင်းအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဘဟုကထုတ်ပြန်ခဲ့ပေမယ့်ဆွဲကပင်ဆရာတော်ကတော့အမည်မပြောင်းလဲပဲအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဟာဘာသာဆိုပြီးဆက်လက်ရည်တည်နေရလို့သိရပါတယ်။ပထမနေ့အခမ်းအနားကိုအင်းစိန်တော်ရတအူးကျောင်းမှာမေလ26ရက်နေ့ည9နာရီဝန်းကျင်ကနေည17နာရီအထိပြုလုပ်ခဲ့ပြီးဒုတိယနေ့အဖြစ်မေလ28ရက်နေ့မနက်8နာရီဝန်းကျင်မှာအင်းစိန်တော်ရတအူးကျောင်းတိုင်းမှာဦးဆောင်ဆရာတော်တွေရဲ့ဩဝါဒခံယူပြီးနေခင်ပိုင်းမှာအင်းစိန်မြို့နယ်မင်းဓမလမ်းမရှိတဲ့ကျောက်တော်ကြီးဖျားသာသနာ့ဘိမှန်တော်ကြီးမှာမဟာသမယတုတ်တော်ကိုရွတ်ဖက်ခဲ့လို့သိရပါတယ်။